ဟုတ်ပြီခုဒါဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ program ရေးပြီးတော့ CMake list ကိုတွားပြီးတော့ပြင်ရမှာပေါ့နော် CMake list မှာ add executable ဒီအတွဲလေးတစ်ချက်ရေးပြီးဖို့လိုသေးတယ်အဲ့တော့ copy ပဲကူလိုက်တော့မယ် control C ပြီးရင် control V copy paste ပေါ့နော်ဒီကောင်ကဘာလဲဆိုတော့ data df listener လို့ပဲနာမည်ပေးလိုက်ပါမယ်နော်ရှည်လျားနှုတ်ဆိုlistener เนาะ listener အဲ့တော့အောက်မှာလည်းပြင်ရမယ် listener ပေါ့နော်ဟုတ်ပြီ listener ပြီးလို့ရှိရင် install မှာလည်းရေးမယ် listener เนาะ listener ဟုတ်ပြီဒီစင်မှာကျွန်တော် build လုပ်ကြည့်အောင်เนาะအဲ့တော့ build အောင်မြင်မှ launch file ထပ်ရှိတော့မယ်package အားလုံးကိုပဲလုပ်ကြည့်မယ် okay ပဲလုပ်တာအောင်မြင်တယ်ပဲလုပ်တာအောင်မြင်တယ်ဆိုတော့ဆက်ရှိမယ် program ကိုမအောင်မြင်ဆိုဒီ program ကိုကျွန်တော်ဘာလို့မှားနေလဲဆိုတော့ကြည့်ရမယ်အခုတော့ launch file ကိုတော့ကြည့်ရမှာပေါ့နော်ကျွန်တော်တို့ launch file ရေးခဲ့တယ် data df2 demo.launch အဲ့တော့ကျွန်တော် data shin run တယ်ပြီးတော့ df2 ပေါ့နော် data 1ရဲ့ df ကိုကျွန်တော်တို့ progress လုပ်တယ်ဟုတ်ပြီအဲ့တော့ data 1ရဲ့ df ကို progress လုပ်ပြီးတဲ့အချိန်မှာ data 2ရဲ့ df ကိုလည်း progress လုပ်ဖို့လိုသေးတယ်ကျွန်တော်တို့ခုန data 1ရဲ့ df နဲ့ data 2ရဲ့ df နှစ်ခုကို listen လုပ်လိုက်တာဒါပေမဲ့ data 2ရဲ့ df ကမရှိရသေးဘူး ROS မှာအရင်တတ်တာတဲ့ဟာရှိတယ်ဗာလဲသိလား program တွေကိုခဏခဏရေးစရာမလိုတစ်ခုရေးထားပြီးအကောင် parameter change နာမည်ပြောင်း argument change မရှိလို့ရတယ် okay အခုကျွန်တော်တို့ဆက်ရှိရအောင်เนาะအဲ့တော့ဒီမှာdeclare argument အရင် declare လိုက်အောင် declare launch argument သူထဲမှာဘာကြော်ညာမှာလဲဆိုတော့ target free target free ကသူ့အတွက်ကdefault value data 1ပေါ့နော်ဒါ program ထဲမှာလည်းပြပြီးသားပါဒါပေမဲ့ပြင်ချင်းဒီမှာပြင်လို့ရအောင်လို့ argument ထည့်တာဒီ faul default value ဒီ data 1 description ကတော့เนาะမထည့်လဲရအောင်ဘာမှဖြစ်တခုခုထည့်လာတာပေါ့စာကြောင်းလေး target free name okay ဒါပြီးရင်ကျွန်တော် note ဆက်ရေးမယ်เนาะအဲ့တော့ ROS1 လေ့လာတဲ့အချိန်မှာကျွန်တော်တို့လည်းတူလို့ဖြစ်ခဲ့တာပဲအခု ROS1 တည်ပြီးမှ ROS2 လေ့လာရလို့တော့တိတ်ကိစ္စမရှိတော့ ROS2 အခုမှလေ့လာရလို့တော့အစ်စ်ထွက်နေလို့ဘာတွေလဲတော့ဖြစ်နေလိမ့်မယ်အရင်တော့မပူပါနဲ့เนาะစင်ပြေသွားပါလိမ့်မယ်ဒီလိုပဲပြောရတာမယ်ဟုတ်ပြီ launch dot ကျွန်တော်ဒီမှာ declare argument ကမပေါ်ဘူးဖြစ်နေတယ်အဲ့တော့ launch configuration okay အဲ့တော့ launch configuration လည်းပြီးပြီဆိုရင်နောက်တစ်ခုကြံသေးတာပေါ့နော် from launch ROS action မှားသွားတယ်ခုန ROS ထဲက action ထဲက import node နော် okay ROS ကတော့ဒီလိုပဲနော် framework တွေ reference ယူပြီးတော့ပဲရှင်းမှရပါနော်ဘယ်သူမှအလွတ်ကြက်လို့မရအောင်ကျွန်တော်ဘာမှ programmer တွေကတော့အလွတ်ကြက်ကြတာတော့မသိဘူး okay ဒါပြီးရင်ဘာရှိအောင်လဲဆိုဒါပြီးရင် note ရေးရမယ်လေကျွန်တော်ပြောခဲ့သလိုပဲ late နှစ်အတွက် df မရှိသေးဘူး broadcast လုပ်ပေးရမယ်ကိစ္စမရှိဘူးဟောဒီကောင်မဲ့ copy ကူးချလိုက်မယ်ဘယ်လိုလုပ်မလဲကြည့်အောင်အဲ့လို note package ပေါ့နော် enter ရိုက်ချမယ် pack package ကတူပဲလေကျွန်တော် ਨੇ learning df2 cpp learning df2 cpp ဟုတ်ပြီ executable ကတော့ executable လည်းတူပဲဘာလဲဆိုတော့ tata2 df broadcaster tata df2 broadcaster same program ပဲเนาะ same package ရဲ့ same program ပဲသုံးတာနာမည်လေးပဲပြင်လိုက်မှာ name က
broadcaster 2ပေါ့နော်ဒီကောင်ကနာမည်ပြောင်းသွားပြီအဲ့တော့အရေးကြီးတဲ့အချက်လာပြီအဲ့တော့ parameter ထည့်ပေးမှာနော် parameter ကဘာထည့်ပေးမှာလဲဆိုတော့ square bracket နဲ့ key နဲ့ value အတွဲပေါ့နော် DURDLE title name title name เนาะဒါလေးကိုဒီဗီဒီယိုတွေကလေကျွန်တော်အဖြေပြောပြီးတော့တောက်လျှောက်ပြောပြနေတော့တချို့ကလည်းကြည်ပြီးတော့ဒီတိုင်းပဲပြီးတော့အဲ့ဒါကျွမ်းကျင်တယ်ဆိုတော့အတိတ်ပဲတော့မဟုတ်เนาะကိုယ့်အကိုတေချာပြန်ပြီးတော့အနုစိတ်ပြန်စဉ်းစားအောင်เนาะဒီမှာဆိုရင်ဘာဖြစ်သွားလဲသိလားဘာဖြစ်သွားလဲဆိုတော့ C++ program က parameter ကိုလှမ်းယူတဲ့အချိန်မှာ title 2ဆိုပြီးရသွားတာเนาะရှေ့က broadcaster သင်ခန်းစာကိုပြန်ကြည့်เนาะဒီမှာကျတော့ title 1ဆိုပြီးရသွားတော့ parameter နေ pass ပေးလိုက်တာဒါပဲ parameter server ပေါ်တင်လိုက်တော့ runtime မှာတော့ပြင်လို့ရတာ parameter เนาะတော့အဲ့တော့ဒီကောင်က title 2အတွက် broadcaster ဖြစ်သွားတယ်เนาะနာမည်ပဲချိန်လိုက်တာဟုတ်အတူတူပဲလीကျန်တာလက်ရှိရောက်နေတဲ့ title 2ရဲ့ post ကိုယူတယ်ပြီးတော့ publish လုပ်တယ်sorry transform broadcast လုပ်တယ် title 1ရဲ့ post ကိုယူတယ် transform broadcast လုပ်တယ်ဟုတ်ပြီပြီးရင် title 1နောက်ကို title 2ကတစ်ခေါက်ခေါက်လိုက်ဖို့အတွက်ကျွန်တော်တို့ခုနကြီးရဲ့ listen လုပ်ပြီးမှ command velocity တွက်ပြီးပြန်ထုတ်ပေးလိုက်တဲ့ program ဒီ node package ဒီ learning tf2 cpp executable ဒီကျွန်တော်တို့က listener လို့ပဲရိုက်ခဲ့တာเนาะပြီးတော့ name ဒီ name ကလည်း listener ပဲပြလိုက်ပါ listener ပြီးတော့ parameter ဒီ square bracket နဲ့ target frame ကlaunch configuration တွေကခုနကတော့ရေးလိုက်တဲ့ target frame ပေါ့နော်configuration ကိုအရင်ရေးလိုက်တာပြီးမှအဲ့ configuration ကိုကျွန်တော်တို့ရဲ့ဒီ launch configuration ဒီ parameter အနေနဲ့ထည့်လိုက်တာဒါပါပဲ okay ဒါဆိုရင်တော့ပြီးပြီဒီကောင်ဖြတ်နော် okay ဒါဆိုရင်တော့ run ကြည့်ဖို့တော့လိုပြီ run ကြည့်မယ်ဆိုတော့ဒီကောင်ကိုခဏပိတ်ပြီးတော့ terminal ကိုခေါ်မယ် terminal မှာROS2 ရပါတယ် ROS2 မလို့တော့ col1 colcon bell package slash learning tf2 cpp လောစေချီတော့ရတယ်လို့ပြောတယ်ရတယ်လို့ပြောတော့ run ကြည့်အောင် source home ကတော့ best rc နော် run ROS2 launch run မှာဟို launch လို့အောင်မှာ learning df ထဲကဘာလဲဘယ်ရှိတာကုတ်က title ပေါ့နော် enter နှိပ်မယ် okay ဘာမှတော့မဖြစ်အောင်စမ်းကြည့်အောင် ROS2 node list okay ROS2 run title run ကြည့်အောင် okay အဲ့တော့ second title ကမလိုက်သေးနော် second title ကမလိုက်သေးဘူးအဲ့တော့ problem ကဘာဖြစ်နေလဲမသိဘူးကျွန်တော်တစ်ချက်လေ့လာကြည့်အောင် ROS2 run rqt grab ROS2 run rqt grabဒီမှာဆိုလို့ရှိရင် simulation ထားတဲ့ one post เนาะ broadcaster စီသွားတာ broadcaster စီသွားတော့ broadcaster 2อ่ะဘာလုပ်နေလဲမသိเนาะ broadcaster 2နဲ့ listener 2ဒီအလုံးမလုံးတော့ကျွန်တော်ဘယ်အပိုင်းရလဲဆိုတော့မသိရသေးဘူးအဲ့တော့ terminal တစ်ခုဖွင့်ပြီးတော့
target 2ကိုခေါ်ကြည့်အောင် ROS2 interface proto spawn เนาะဒီကောင် copy ကူးပြီးတော့ကျွန်တော်နာမည်ပဲပြောင်းပေးလိုက်တော့ ROS2 service call spawn name ကို target2 ROS2 โอเคဒါဆိုလိတ်ကမလိုက်เนาะမလိုက်ဘူးဆိုโอเคကျွန်တော်တို့ program ဒီမှားနေပြီပြန်ရက်မယ်ဘာတွေဖြစ်နေလဲဆိုတော့ကျွန်တော်တို့နောက်ထပ်ဗီဒီယိုတစ်ခုမှာစစ်ဆေးကြမယ် thank you ပါ